သာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1380ခုနှစ်တဇမုလဇန်3ရက်2019ခုနှစ်အောက်တိုဘာလ30ရက်ဗုဒ္ဓဟူးနေ့ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဝတိရိဗိမာန်တော်အတွင်းဆင်ကျင်းပပြုလုပ်အပ်သည့်သာသနာပူဇာမြတ်မင်္ဂလာတရားအလှတော်အထူးဓမ္မသဘင်ခန္ဓာ၌မျက်နှိပ်ပံတစ်ပင်စိုက်ပျိုးလှူဒန်းရေးဖွဲ့၏အပင်6000ပြည့်အထိန်အမှတ်အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောကောင်းမှုတိုးပွားသာဝရကုသိုလ်များအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမိယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြတ်စွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမိယံရည်အတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချင်းသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ခြေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ရင်ကြီးဟုကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝဒါနကျိန်ပများစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထပညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောက်မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းကောင်းမှုတိုးပွားသာဝရကုသိုလ်များမြတ်ဝရကိုရောတိုင်းဟောကြားတော်မူခဲ့တဲ့ဝဏရောပသုတ်တံဆိုတာနိကေ9ရက်ထဲမှာတယုဒ္ဓနိကေလို့ခေါ်တဲ့နိကေကျမ်းထဲမှာမှတ်တမ်းတင်ထားတဲ့သုတ်တံတစ်ခုဖြစ်တယ်မြတ်စွာဘုရားဟာညတိုင်းသကောင်းကြောပြီးဆိုလို့ရှိရင်နတ်ပြည်ကနတ်တိပြမတွေဟာမြတ်စွာဘုရားစီရောက်ရှိလာကြတယ်။ရှင်တွေကတိလို့တဲ့ဆန္ဒတွေနဲ့မိကွန်မေးကြတာဖြစ်တယ်။ဒီဘက်မှာဆိုရင်လူသားတွေချိန်ပေးရသည့်အတွက်ကြောင့်နတ်တွေဟာလူပြည်ကိုဆင်းလာနိုင်ခြင်းမရှိဘူးလူသံတိတ်ဆိတ်လို့ညသကောင်ကြောပြီးဆိုရင်နတ်တွေဟာခွင့်ရရပြီရှုတည်းမြတ်စွာဘုရားရှေ့မှာဘွားကနဲ့ပေါ်လာကြပြီ
သူတို့သိလို့တဲ့မေကွန်းနေမေးကြတာဖြစ်တယ်နတ်တွေပဲဖြစ်ဖြစ်မြမာတွေပဲဖြစ်ဖြစ်လူဘုံလူလောကနဲ့ဆက်ဆက်ပြီးတော့နေကြတာသူတို့ဘဝတွေကဘယ်လိုဆက်ဆက်တာတော့ဆိုလူဘဝမှာကုသိုလ်ကောင်းမှုလုပ်ကြတဲ့ပုဂ္ဂိုလ်တွေကနတ်ပြည်ရောက်ကြတာတိရစ္ဆာန်ကနတ်ပြည်ရောက်တယ်ဆိုတော့မရှိဘူးတော့မဟုတ်ရှိအလွန်ရှားတယ်ပေါ့နော်အဲ့တော့နတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်တွေဟာလူပြည်မှာအခြေခံပြီးတော့နတ်ပြည်ရောက်သွားကြတာဖြစ်တော့ကြောင့်လူဘုံနဲ့နတ်ဘုံဟာဆက်သက်မှုတွေကြီးမားတယ်လို့ပြောလူဘုံတော်ကကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေဟာနတ်ပြည်ပြမပြည်ရောက်ကြတမန်ဒါနကောင်းမှုတို့သီလကောင်းမှုတို့လုပ်တဲ့ပုဂ္ဂိုလ်တွေဟာနတ်ပြည်မှာဖြစ်နိုင်ကြတယ်ဒါနသီလတဲ့ပိုလွန်ပြီးတပ္ပထကျင့်စဉ်ကိုအောင်မြင်မြင်ကျင့်လို့ဇန်တရားရသွားပြီဆိုရင်ပြမဘုံထီအောင်တက်လှမ်းသွားကြတာဒါလည်းလူပြည်ကသွားတာပဲဖြစ်တယ်ပေါ့ဒါကြောင့်လူဘုံနဲ့ဘုံပြမဘုံဆိုတာဟာအကြောင်းအကျိုးအဖြစ်ဆက်ဆက်နေကြဥပမာမဲ့မြန်မာလူမျိုးတွေကနိုင်ငံခြားသွားပြီးလှုပ်လို့ကြတယ်ကိုယ်စာတိမြေဖြစ်တဲ့မြန်မာပြည်ကိုပြန်ပြီးတော့တတိယချမှာပဲဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မြန်မာပြည်ကိုအခြေခံပြီးတော့နိုင်ငံခြားမှာကြီးပွားနေတဲ့ပုဂ္ဂိုလ်တွေရှိသလိုနိုင်ငံခြားမှာအခြေခံပြီးတော့မြန်မာပြည်မှာကြီးပွားနေတဲ့ပုဂ္ဂိုလ်တွေလည်းရှိကိုယ်ဆင်ပြေတဲ့ဘဝကိုယ်အခြေပြုခဲ့တဲ့ဘဝပြန်ပြီးဆက်သက်မှုဆိုတာထုံးတဲ့ဆင်လာတစ်ခုလိုပဲဖြစ်တယ်ပေါ့ဒါကြောင့်မို့နတ်တွေဟာဖျားပွင့်လာတဲ့အခါမှာသူတို့အတွက်ကောင်းကျိုးချမ်းသာရဖို့ဆိုလူတွေတဲ့ပူအာယုစိုက်တယ်လို့ပြောမှဖြစ်တယ်လူတွေကတော့ဒုက္ခဒုက္ခချမ်းသာလိုက်ဆင်းရဲလိုက်တဲ့လူဘဝဟာဆင်ပြေလိုက်မပြေလိုက်တဲ့ဘဝမှာဒီလိုနေကြတာအစင်တစိုက်အစင်ပြေနေတယ်ဆိုတော့မရှိကြဘူးပေါ့နတ်တွေကြတော့ဒီလိုမဟုတ်ဘူးသူတို့ကချမ်းသာဒုက္ခများတဲ့ပုံဖြစ်လာသည့်အတွက်ကြောင့်ကုသကံရဲ့အကျိုးတရားကိုသူတို့ပိုးပြီးတော့ခံစားကြတယ်နတ်တွေရဲ့ပုံကိုနတ်လောကနတ်တွေရဲ့အခြေအနေကိုမြတ်စွာဘုရားကမ္မဖလူပစီဝီကံတရားကိုမှီပြီးတော့သက်ရှင်တဲ့သဘောမျိုးလို့ဒီလိုဟောတာနော်လုံလဝိရိယထုတ်ပြီးတော့သူတို့ဟာစာဝတ်နေရေးအတွက်ကြိုးစားကြတာမဟုတ်ဘူးကံကောင်းရင်ကောင်းတယ်လို့ဆိုတာကျိုးစီးပွားကိုခံစားကြလူတွေကြတော့အဲ့လိုမဟုတ်ဘူးကံကြီးရုံးမဲ့ဖွဲ့လို့မရဘူးလူတွေကြတော့ကျိုးပန်းအထုံးမှုနဲ့ပေါင်းဆက်ရတယ်ကံကောင်းလို့ရတယ်ဆိုတာတော့မွေးတဲ့တထေးအိမ်ဖြစ်တဲ့ပုဂ္ဂိုလ်မျိုးတွေပေါ့နော်အဲ့လိုပုဂ္ဂိုလ်မျိုးကြတော့ကံကောင်းတယ်လို့ပြောအောင်သို့သောကိုယ်ကယ်တိုင်ကြိုးစားအထုတ်ခြင်းဖြင့်လူဘဝမှာချမ်းသာကြွယ်ဝသွားကြတဲ့ပုဂ္ဂိုလ်တွေရှိတော့လူတွေရဲ့ပုံဘဝကိုမြတ်စွာဘုရားကဥဋ္ဌာဏဖလူပစီဝီဥဋ္ဌာဏဖလဆိုတာဥဋ္ဌာဏဆိုတာလုံလဝိရိယတက်ကြွကြိုးစားအထုတ်တဲ့ဖလကအကျိုးတရားဥပဇီဝီကမိပြုပြီးတော့သက်ရှင်ရတယ်လူဘဝဆိုတာကြိုးစားမှယုံကံမှထက်တန်းရောက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အများစုဒီလိုဟောတာအဲ့တော့နတ်တွေကတော့ကံဤကျိုးပို့ပြီးတော့သိကြတယ်ဒါကြောင့်မို့လူဘုံလောကကိုနတ်တွေကအမြဲတမ်းကဲခတ်နေကြတရားမင်းကြီးစီလူလောကရဲ့အခြေအနေတွေကိုဥပုပ်နေ့တိုင်းလို့အစီရင်ခံစာတက်ကြရတယ်ဟောသူတို့မှာနတ်တပင်စီဝေးရောက်တိုင်းလူပြည်ကလူတွေဟာကုသကောင်းမှုပြုကြရလားဆိုတာကိုအမြဲတမ်းကဲခတ်တရင်ယူကြတယ်။ဘာကြောင့်တရင်ယူတာတော့လို့ဆိုလူပြည်ကလူတွေကုသကောင်းမှုပြုတ်တဲ့လူတွေများမှနတ်ပြည်မှာစီကားတာဖြစ်တယ်။ကုသကောင်းမှုမပြုကြဘူးလူတွေကမိမိလျော့ရော့ဒုစရိုက်တွေလွှမ်းမိုးနေပြီဆိုရင်နတ်ပြည်ကတဖြည်းဖြည်းခြောက်ကပ်သွားတယ်လို့နတ်ဥယျာရောပါပြီးဖယ်သွားစီးနေတော့ဆိုအပယ်လေးပုံသွားစီးစဉ်းစားကြည့်မယ်ဆိုရင်
လူတွေရဲ့လူဥယေနတ်တို့ရဲ့နတ်ဥယေပြမာတို့ရဲ့ပြမာဥယေနဲ့တိရစ္ဆာန်ဥယေစာတိရစ္ဆာန်ဥယေပိုများတယ်အပယ်လေးပုံကတိရစ္ဆာန်ဥယေများဘာကြောင့်များတယ်လို့ပြောရမှာပြောနိုင်တော့လို့ဆိုရင်ကြည့်ပေါ့တရားတွေအကုန်လုံးမကြည့်နဲ့ဘူးလူတွေနေစဉ်နဲ့အမျှသိရှိနေကြတယ်ကိုယ်တိုင်တွေ့နေကြတယ်ငါးကောင်ရဲ့ဝမ်းပိုက်ထဲမှာငါးဥတွေဘလောက်ရှိတယ်ဒါပဲစဉ်းစားကြည့်နော်ငါးကောင်ရဲ့မွေးဖွားနှုန်းဟာသိန်းချီတန်းချီရှိတယ်လူတယောက်ရဲ့မွေးဖွားနှုန်းကဘလောက်ရှိနည်းနည်းလေးပဲရှိတယ်နော်အဲ့လူဖြစ်ဖို့ဆိုတာလွန်ခဲအဲ့တော့တိရစ္ဆာန်ဖြစ်ဖို့တွေကအလွန်များဥယေကမနိုင်စားနိုင်လောက်များပြားအဲ့ဒါကြောင့်မို့လို့ဒီလူဘဝလူတွေကောင်းစားမှဆိုကိုချင်းတရားရှိပြီးတော့ကိုချင်းသီလမြဲကြပြီဌာနကောင်းမှုတွေလုံးကြပြီဆိုလို့ရှိရင်နတ်ပြည်နတ်ရွာတွေမှာစီကားတယ်စီကားရုံမြမကဘူးပြောရမယ်ဆိုလို့ရှိရင်တိုင်းပြည်တစ်ပြည်ဟာစီးပွားရေးနှိမ့်ကျသွားပြီဆိုရင်လူတွေရဲ့အနေအထားတွေကလည်းဆုတ်ဆုတ်ချာချာဖြစ်လာလူတွေရဲ့ပုံပန်းတဏ္ဍာလည်းတောက်တောက်ပြောင်ပြောင်မရှိဘူးညှိုးနွမ်းလာတဲ့အနေအထားမျိုးတွေရှိဗမာပြည်မှာပဲတစ်ချိန်လုံးကတွေးကြမှာပေါ့ဘုန်းကြီးတို့တော့သတိထားမိပါတယ်နော်ဗမာပြည်စီးပွားတိုးတက်လာပြီဆိုတဲ့ကမြန်မာလူမျိုးတွေရဲ့မျက်နှာတွေကပို့ပြီးတော့ကြည်လင်းလာဝတ်တဲ့ဝတ်တွေတို့နေရာထိုင်တာတွေကပို့ပြီးတော့အဆင့်မြင့်လာတယ်စီးပွားရေးတိုးတက်လာရင်ဒီတိုင်းပဲလေအိမ်တိမ်မှာလည်းကြည့်ပေါ့စီးပွားရေးမကောင်းတဲ့အိမ်ဟာတာယာမှုမရှိဘူးအမေနဲ့ဖယ်မတဲဘူးသားသမီးတွေချင်းချင်းမတဲကြဘူးဆင်မပြေကြဘူးတို့စီးပွားတိုးတက်လာပြီဆိုရင်ပျော်ပျော်ရွှင်ရွှင်နဲ့မိသားစုဘဝမှာသုံးနိုင်ဆွဲနိုင်ခုဗမာပြည်ရဲ့အခြေအနေဟာဒီလိုအနေထားပြုလို့ဘုန်းကြီးတို့အကဲခတ်မိတယ်ဘယ်လိုကြောင့်အကဲခတ်မိတာတော့ဆိုရင်ဥပမာလေးတစ်ခုပြောပြမယ်holiday ဆိုလို့ရှိရင်အထူးသဖြင့်ရန်ကုန်လူတွေကြည့်ရမှာပေါ့ holiday long term holiday ဆိုရင်ရန်ကုန်လူတွေမြို့ပြင်ထွက်တာ holiday တိုးဂိတ်မှာသွားပြီးတော့ပိတ်နေတာတတိကြမှာနော်တတိထားပြီးကြမှာအဲ့လိုသွားနိုင်လာနိုင်လဲနိုင်ပတ်နိုင်တယ်ဆိုတာစီးပွားတိုးတက်မှုရဲ့အရေးအယောင်ပဲလို့ပြောလို့ရတယ်ဟိုနိုင်ငံဒီနိုင်ငံသွားကြတယ်လဲကြတယ်ပတ်ကြတယ်ဆိုတာစီးပွားတိုးတက်မှလုံးနိုင်အဲ့လိုမဟုတ်ဘူးစီးပွားရေးအဆင်မပြေဘူးဆိုရင်လူတွေကဟိုဒီသွားနိုင်ခြင်းလဲပတ်နိုင်ခြင်းမရှိကြဘူးတနေ့မှချောင်းကုတ်ပြီးတော့နေချဘလို့ပဲဖြစ်ဖြစ်အချိန်ခါတစ်ခုရလူလောကမှာဘယ်နိုင်ငံပဲဖြစ်ဖြစ်စီးပွားရေးတိုးတက်လာတဲ့အချိန်မှရှိတယ်လို့စီးပွားရေးနှိမ့်ကျသွားတဲ့အချိန်မှရှိလူတိုင်းချမ်းသာတာတော့ပလီနဲ့မှဖြစ်နိုင်ဘူးအမေရိကန်နိုင်ငံမှာသရောင်းစားမရှိဘူးမဟုတ်ရှိတယ်တိုးတက်တယ်ဆိုတဲ့နိုင်ငံတွေမှာလည်းသရောင်းစားရှိတာတောင်းပုံတောင်းနေတော့ကွာတော့ပေါ့နော်တချင်းလေးဆိုပြီးတောင်းနေတာကြတော့အမေရိကန်သရောင်းစားအဆင့်မြင့်တယ်လို့ဖြစ်အဲ့တော့တောင်းပြီးတော့တောင်းစားကြတာချင်းတော့တူတူပါပဲသို့တော့ဒီလိုလူတိုင်းဟာချမ်းသာမှုရှိကြလားလို့ဆိုမချမ်းသာအားလုံးတိုင်းပြည်တစ်ပြည်ဟာသွားရေးလာရေး infrastructure လို့ခေါ်တဲ့လမ်းတွေကောင်းတယ်မီးတွေကောင်းတယ်အခြေခံတွေပေါ့လေလူအားလုံးသုံးသွားလိုက်နိုင်တဲ့အခြေခံတွေအားလုံးတိုးတက်လာတယ်အဲ့ဒါတွေတိုးတက်လာရင်တိုးတက်တယ်လို့ခေါ်လို့ရတယ်တော့တိုးတက်လာသည့်ခေတ်ကြီးထဲမှာမိသားစုတိုင်းစာဝတ်နေပြည်လဲလားဆိုပဲပြည်လဲမှာတော့ဒါကတော့အလုံးပြည်လဲဖို့ဆိုတာခက်ခဲတယ်လေလူတွေတယောက်နဲ့တယောက်ကြိုးစားမှုမတူကြအဲ့တော့လူဘဝမှာတော့ကြိုးစားအထောက်မှုတွေအစဉ်ပြေးလာတဲ့အခါမှာကြီးပွားတိုးတက်လာမှုဆိုတဲ့အရေးအယောင်လေးတွေတွေ့လာနတ်ပြည်မှာကြတော့ဘလို့အရေးအယောင်ပေါ်လာတော့ဆိုရင်နတ်ပြည်ရဲ့တိုးတက်မှုကလူပြည်ပေါ်မှာအခြေခံနေတယ်မြတ်စွာဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားရဲ့
သာသနာတော်ကိုဘဝကိုပုံအပ်ပြီးဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဆိုပြီးတရဏဂုံဆောက်တည်ကြတဲ့ပုဂ္ဂိုလ်တွေဖရာတရားကိုမြတ်မြတ်နိုးနိုးငါးပါးသီလကိုမြတ်မြတ်နိုးနိုးကျင့်ကြတယ်ဒါနကောင်းမှုတွေပြုကြတယ်အများပြားကြီးလှူတာမဟုတ်ပေမဲ့ဆွန်လေးတစ်စုံလှူတဲ့ပုဂ္ဂိုလ်လောင်းတဲ့ပုဂ္ဂိုလ်အစဒါနသီလလေးသာသနာ့တွင်မှာလုံးလိုက်ရတဲ့ဒါနသီလအကျိုးနဲ့နတ်ပြည်ရောက်တဲ့အခါကျတော့ဘုံမိမ္မကြီးကတစ်တစ်လွင်လွင်နဲ့ဟိုတဲ့စားတဲ့အဝတ်အစားတွေကတောက်တောက်ပြောင်းပြောင်းနဲ့ရုပ်ရည်ရူပကာယပို့ပြီးတော့လန်းဆန်းနေတာလို့ဒါမျိုးကသာသနာ့ဘက်မှာနတ်ပြည်ရောက်နေတဲ့နတ်ကဘုံမိမ္မကလည်းဟောင်းဟောင်းနှုံနှံအဝတ်အစားတွေကလည်းသိပ်ပြီးမတောက်ပြောင်းဘူးလှပမှုတွေဖြစ်ခုခေတ်ပါနဲ့တူလို့ဆိုလို့ရှိရင်မော်ဒန်အောက်သွားတယ်လို့နေမှာပေါ့နော်အဆောက်အဦတွေရှေးဟောင်းဆောက်ဦးကြီးတွေနဲ့ဆိုမော်ဒန်အောက်နေတယ်လို့နေမှာပေါ့အဝတ်စားတွေကလည်းရိုးပြီးတော့တောက်တောက်ပြောင်ပြောင်မရှိကြဘူးသာသနာတွင်မှာလူနတ်ဖြစ်သွားတဲ့သာသနာတွင်မှာလူဖြစ်ပြီးဖရာသာသနာတွင်မှာကုသိုလ်လုပ်သွားလို့နတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်တွေကျတော့အလုံးကိုတောက်ပါတယ်တောက်တောက်ပြောင်ပြောင်နေဖြစ်လာကြအဲ့ဒါနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ထားတာရှိတယ်သုလရထတို့မဟာရထတို့ဆိုရယ်သာသနာ့တွင်ကနတ်ပြည်ရောက်သွားတဲ့နတ်တွေဟာတရားမင်းနဲ့ရှင်လိုက်ရင်တရားမင်းကနတ်တွေရဲ့အစိုးရတဲ့နတ်တို့ရဲ့ဘယင်ဖြစ်တော်လဲပဲသုလရထမဟာရထဆိုရယ်နတ်သားတွေဟာသူတို့စီစဉ်ဥစ္စာခန်းခန်းနာနာဘုံမိမ္မာနဲ့ကထွက်လာပြီဆိုရင်တရားမင်းရဲ့အယောင်လေးတောင်းမိန်သွားတယ်လို့ဖြစ်တယ်မြင်လိုက်ရင်သိတာလေမြင်လိုက်ရင်သိတာတရားကသာသနာ့ဘက်မှာကုသိုလ်ကောင်းမှုလုပ်လာတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်သူတို့ရဲ့တောက်ပြောင်မှုတစ်လွင်မှုတွေမရှင်းနိုင်အောင်ဖြစ်လာဒါကြောင့်မို့လူပြည်ဆင်းပြီးတော့ကုသိုလ်ကောင်းမှုတွေလုပ်တယ်ရှင်မကသဗ္ဗကိုလိန်လီလှည့်ပြားပြီးဆွန်လောင်းတယ်ဆိုတာအဲ့ဒီဝတ္ထုသူရဲ့စိတ်ခံစားချက်ကအဲ့ဒါလိုဖြစ်သာသနာတွင်ကကုသိုလ်ရှင်တွေရဲ့ဒီတစ်လွင်တောက်ပမှုကိုသာသနာ့ဘာကကုသိုလ်ပြုပြီးနတ်ဖြစ်တဲ့ပုဂ္ဂိုလ်တွေကမရှင်းနိုင်ကြဘူးမရှင်းနိုင်လို့လူပြည်ဆင်းပြီးတော့ကုသိုလ်ကောင်းမှုလုပ်ကြအဲ့ဒါရိုးရာလို့ဖြစ်လာတယ်ဒါကြောင့်မို့နတ်တွေဟာကုသိုလ်ကောင်းမှုရဲ့အကျိုးကိုကောင်းကောင်းမွန်မွန်သိသည့်အတွက်ကြောင့်လူပြည်ဆင်းပြီးမြတ်စွာဘုရားစီကအဆုံးအမစကားတွေကိုယူကြတယ်ဆုံးမစကားတွေယူပြီးသူတို့ကိုယ်တိုင်တော့တချို့ကိစ္စတွေလုံနိုင်စွာတော့မရှိဘူးမလုံနိုင်လူပြည်လူအခွင့်အရေးတွေမရှိဘူးအမှန်တမ်းနဲတဲ့ကုသိုလ်ပြုရမယ်အခွင့်အရေးတွေနဲ့အဲ့တော့လူတွေကတော့အခွင့်အရေးအမှန်တမ်းကောင်းတယ်ဒါနလုံးမလားသီလစောင့်တည်မလားကမ္မဋ္ဌာန်းဘာဝနာပွားများအထုတ်မလားလူတွေမှာတော့အခွင့်အရေးတွေအလွန်ကောင်းတယ်တတိကလည်းလူတွေကအမှန်တမ်းကောင်းကြတယ်နတ်တွေကချမ်းသာလွန်အားကြီးတဲ့အခါတတိမိတ်တယ်သူတို့တတိမိတ်တယ်ဆိုတာစဉ်းစားကြည့်လေလူတွေလည်းစတိတ်ရှိုးရောက်နေအိမ်ပါဖြစ်နေတော့သိပါမလားတတိရပါမလားပြောနေတယ်ဆိုရင်လေလက်လေးတွေမြောက်ပြီးခုံပေါက်နေတဲ့အချိန်လေးမှာအိမ်မလွတ်လို့တတိရအဲ့ဒါလို့နတ်တွေကလည်းစတိတ်ရှိုးတဲ့ရောက်နေတယ်လို့ပဲသူတို့ဘဝဟာချမ်းသာလွန်အားကြီးသည့်အတွက်ကြောင့်ဒီကုသိုလ်ကောင်းမှုဘက်မှာမိလျော့လေးရှိကြတယ်သို့တော်သူတို့အသိဉာဏ်ထက်ကြတယ်မြတ်စွာဘုရားကနည်းငယ်ဟောလိုက်လို့အသိဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကနားလည်မှုရှိသွားကြတယ်ဒါကြောင့်အခွင့်အရေးရတယ်ညတကောင်ကြော်ပြီဆိုလို့ရှိရင်နတ်တွေဟာမြတ်စွာဘုရားစီဆင်းလာပြီးမိကုံးနေမေးချတာအခုဒီဝဏ္ဏရောဘသုတ်တံဆိုတာလည်းပဲအဲ့ဒါလို့သူသိကျင်တဲ့မေးခွန်းတွေကလူ့ဘဝနဲ့ဆက်ဆက်တဲ့မေးခွန်းတွေကြီးပဲဘယ်နဲ့ပဲမေးဒီဘက်ကိုဆက်ဆက်လူတွေနဲ့ဆက်ဘာကြောင့်ဆက်ကုသိုလ်ကောင်းမှုချင်းဆက်နေလို့မေးဝဏ္ဏရောဘသုတ်တံမှာလည်းပဲညတကောင်ရောအချိန်နတ်သားတယောက်မြတ်စွာဘုရားစီရောက်လာပြီးတော့ဒီမေးခွန်းမေးတာကောင်းမှုတွေတိုးပွားတဲ့ထာဝရကုသိုလ်မျိုးတွေကဘာတွေလဲဆိုမေးတဲ့သဘောမျိုးပေါ့နော်အဲ့တော့သူမေးတဲ့မေးခွန်းလေးကိုသေသေးချာချာနားထောင်ကြည့်ကေတံဓိဝဆရတ္တောသသထပုံညံပဝတ္တိဓိဝဆိုတာနေ
Rado Sura Nya Tarapunyam Pawdadi Amyeran Kudutur Nini Nyanya Neo Nyava Ludiaha Kudukamuri Tobani Elu Nini Nyanya Kulutare Kudukamuri Shaywari Kuduria Taura Toten Nide Sura Pelupuku Muri Kudukamua Taura Toten Nidale Timegoleo to teach Kudu Dura Loka Luriha Sise Osa Tupani Res with Chinata no Yavi Chinat Nadiga Sise Osa Dura Gumamivene Kudu Dura Vajambi Turuye Puaha Kama Plubasi Vipite Kudugango Mibira Tashiaram Kudu Diari Druyenema needs in two needed swing through Longina Saka Kudu Dojini through Chana Duka Doje Mepsite Tajan di Mego Mire Lubio Ketan Abe Bukuruma Tiwasara Dosa Nema Vefisi Nyama Vefisi One Neo Nyaba Tarabo Nyamba would be Mieran Gudu Gamuri, two Niba the lay. Nebe Fifi, Nyava Fifi, Taura Kudu, Kudu Gamuri, two Ni on Pelobukuria, Arilu Kudu, Duba the lay, Sata, Megon Cook, no? Duria, Pango Bessa Ade Hajara Nirain Turaru, La Turaru. No, two pieces are a ludes. Nine a two need haru. I do two pieces are a ludes. I don't pay two puchai. Nine like two need puchai jama. Talamaraka two rare. No, listen to him puchai. Listen to rare, need Tanai the cartoon puchai. Demonate the cartoon puchai jama valley. Two need of chai. Ero Kujine Nalonema, Tamuchi Mare Kudu Diaria. Ni Nyanya Taura Kudu Kamuri, do need a Kudu Mu. Peboguri Kudu Mu, Taura do need a Kudu Mu Shepa, the layers of Timego Mira, no? Taura Kudu Yachene, Pekave Kuduri, do need a Kudu Mu, Lochin. Tamata Tila Tambana, Kesana Taga Camino. Thus right day Avoma, Chendombi, Kuchentila, Piware, Pelu Pukuri had, Tirekam and Nabi Ojala. Nabi Yavosara, Kojentila, Pieso Muro Luri. Tusi ID Shamuro Luri. Tusi Shauna, Kojentila. Tamata, the Yarama Boma Chene. Tomo Kudu Diabo Mayati, Tila Tamana, Cochen Dila, Piesonia. Erilu Piesone, Pepokuriha, Nabi Yaba the Les. To me, a Megonio, Sendachi, no? Neonia va to need a Kudu Mua, Pakudu Le, to solo repo. Pepokuri, a Kudu, and Neonia va Kudu Toni. Pelu Pokuriha, the Rekam and Nabi of Teach Hather Les. Timeo Mira. Timego Mir. To a Nabi Alara Soro, not a Nabi Yafu, Ludari, Abluniam Lesser, Tudia, Ludari, Chupure, Megoni, Milat. Erima, do ye Megongo. Yes, of ya Pida Garo to what? Sessionly, no? Do ye Megongo, yes, of ya Blue Shade also. Arama Roba, Wana Roba. Sesana Titu Karaka, Papesa, Udapanensa, Yitarandi Upataya. Tetandi was a Radosa, Trabunya, Bawatati. Two days, Surana, Pataviro. Taura Kuduri, Yasavia, Topia, be hot. A Kudusura, Mumusija, let him. Namandi, Kudu Chomugu, Dima Shimbi hotter, no? Kuduri Simpa to Delare, Kudu Chomu, a Parilonso. Namadika Arama Roba. Ayandipinigo, Sai Bubi, a Mia Joe, beautiful Pocumio.
ဒီတော့မှသစ်ပင်ခုတ်တဲ့လူမပါဘူးနော်သစ်ပင်ဆိုင်တဲ့လူအယံဥယျာဉ်တွေကိုစိုက်ပျိုးပြီးအများကိုအကျိုးပြုပြီးကဘာမြေကြီးဥပေါ်မှာအရေးအာဝါဒတွေနဲ့အကျိုးပြုတဲ့ပုဂ္ဂိုလ်မျိုးတွေအာရမရောပတဲ့အာရမဆိုတာခုခေတ်ဆိုရင်ခြံလုပ်ငန်းလို့ဟာမျိုးပေါ့နော်ခြံသစ်ပင်စိုက်တယ်ဥယျာဉ်စိုက်တယ်ရောပဆိုတာစိုက်ပျိုးတာဥယျာဉ်နေစိုက်ပျိုးတဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒီပုဂ္ဂိုလ်တွေမှာကုသိုလ်တရားနေရောညပါတိုးတက်နေတယ်။ဘာကြောင့်လို့ဆိုရင်သူကုသိုလ်ကသာဝရကုသိုလ်နေတတိယရင်နေတိုးမှာပဲညတတိယညတိုးဆိုလိုတာဒါသာဝရကုသိုလ်ပျောက်သွားတဲ့ကုသိုလ်မဟုတ်ဘူးလေ။ဥယျာဉ်စိုက်ပျိုးထားတယ်ဥယျာဉ်စိုက်ပျိုးလိုက်တဲ့ဖြင့်ထိုဥယျာဉ်ကိုမှီပြီးတော့ပထမဆုံးဘသူတွေအကျိုးရတော့ဆိုငှက်ကလေးတွေဒေါ်တရိษံတွေဟာဒီဥယျာဉ်တွေကိုမှီပြုပြီးတော့စားစရာတွေပြည့်ဝရခိုးစားတော့လည်းသွားမကြွေးလေးနဲ့တန်းတယ်အဲ့လိုသစ်ပင်စိုက်ထားလို့ရှိရင်တော့အကျိုးပြုမှသိကြတယ်နော်အဲ့လိုသစ်ပင်စိုက်ပေးထားတဲ့အခါမှာငှက်ကလေးတွေဟာတိရိတ်ခိုးပြီးတော့သစ်ပင်မှာရှိတဲ့အသီးလေးတွေစားပြီးဘလောက်စိတ်ချမ်းသာကြကောင်းသူတို့ဘဝဟာလုံခြုံသွားနောက်တစ်ခါကိုမမြင်ရတဲ့တ attva တွေဟာလည်းပဲသစ်ပင်ရိပ်တွေပါမှီပြီးတော့သူတို့ရဲ့ပုံမိမ့်မှန်တွေကရှိတယ်သစ်ပင်ခုတ်လိုက်လို့ရှိရင်ပုံမိမ့်မှန်ပြုတ်ကြတာတွေ့တယ်မလားမော်လမြိုင်ဘက်မှာမြေပြိုးတာတွေ့တယ်မြေပြိုးရင်အိမ်တွေလည်းပါသွားတာအဲ့တော့သစ်ပင်လဲရင်လည်းသစ်ပင်ပေါ်မှာရှိတဲ့ပုံမိမ့်မှန်တွေပျက်စီးမှာပေါ့ဒါထုံးစံပဲပေါ့သူတို့ကံအားလျော်စွာဒီယောဂဇိုးဆိုတာသစ်ပင်ကွာကြတက်ထိုင်နေတာမဟုတ်ဘူးပကြီးဆရာဆွဲတယ်လို့ဘယ်ကြာကြီးထိုင်နေမှာတော့မြောက်ကြီးလို့နေမှာပေါ့ယောဂဇိုးသစ်ပင်ကွာကြထိုင်နေရုပ်မြောင်းလို့ဖြစ်နေမှာဆိုလိုတာကယောဂဇိုးမှာဗိမာန်2မျိုးရှိတယ်အမျိုးအစား2ခုရှိတယ်ယောဂဇိုးရဲ့ဗိမာန်ဟာသစ်ပင်ရဲ့တစ်ခက်ပေါ်မှာတီးနေတဲ့ဗိမာန်မျိုးတစ်ခုသစ်ပင်ဆိုတဲ့ပင်စီပေါ်မှာတီးနေတဲ့ဗိမာန်တစ်ခု2ခုရှိတယ်သစ်ခက်ပေါ်မှာတီးတဲ့ဗိမာန်ကိုတာခဋ္ဌဗိမာန်လို့ခေါ်တယ်တာခါဆိုသစ်ပင်သစ်ခက်တာခဋ္ဌထဆိုတာအဲ့ပေါ်မှာတီးရှိနေတာသစ်ခက်ပေါ်၌တီးရှိနေသောဗိမာန်နဲ့နေတဲ့ရုပ်ကစိုးကိုတာခဋ္ဌအဲ့ဒါကြတော့သစ်ကိုင်းခုတ်လိုက်တာနဲ့သစ်ကိုင်းကုံသွားရင်သူ့ဗိမာန်ပျက်စီးသွားပြီဒါကြောင့်မို့ဗမာတွေကနတ်နိကိုင်းချန်တယ်ဆိုတာအဲ့ဒီအဓိပ္ပာယ်ကိုပြောတယ်သစ်ကိုင်းကုံအောင်မခုတ်ဘူးသစ်ကိုင်းကုံလို့ရှိရင်သူတို့ဗိမာန်ရပ်တည်နိုင်စွာမရှိတော့ဒီသစ်ပင်မောမြောင်းလို့နေတာမဟုတ်ဘူးသစ်ပင်ကိုအကြောင်းပြုပြီးတော့သူတို့ဘုံမိမှန်နေရှိနေတယ်လို့လူတွေလည်းမြေပေါ်နေတယ်ဆိုရင်ပဲမြေပေါ်မှာအိမ်ဆောက်နေကြတာလေမြေကြီးပေါ်တိုင်းအိတ်ထာမှာမဟုတ်တာနတ်တွေလည်းပဲသစ်ပင်နဲ့ပတ်သက်ပြီးအဲ့လိုနေတယ်လို့ရုက္ခထဗိမာန်ဆိုတာကြတော့သစ်ပင်ကြီးလဲလိုက်လို့သင်္ဂုတ်တူရှိနေသေးတော့သူ့ဘုံမိမှန်မပြတ်သေးဘူးဒါရုက္ခထသစ်ပင်ရှိနေသေးဗျအမြစ်ပါတူးပြစ်မှသူ့သိဘုံမိမှန်ပြတ်တယ်ဒါမို့ယောဂဇော2မျိုးနော်တိခက်တွေကောင်းခုတ်ရင်ယောဂဇောစိတ်ဆိုးတယ်သူ့ဘုံမိမှန်တွေပျက်စီးတယ်တော့တချို့ယောဂဇောစိတ်မဆိုးဘူးဘာကြောင့်လို့ဆိုရင်တစ်ပင်ရှိနေသေးရင်သူနေလို့ရနေသေးတယ်သင်္ကုတ်တူရှိနေလို့ရနေသေးတယ်သူ့ဘုံမိမှန်မပြတ်ဘူးအဲ့တော့ကိုမမြင်ရမယ့်တရားတွေဟာလည်းပဲအခုလိုအယံဥယျာဉ်စိုက်ပျိုးပြီးတော့ထားခြင်းအပြင်တရားတွေပေါ်မှာအများကြီးကြိုးပြုသွားတယ်ဒါကြောင့်ဒီထာဝရကုသိုလ်မျိုးဟာနေတတိယရဲ့နေညတတိယရဲ့ညကုသိုလ်တွေတိုးတယ်အိပ်ပျော်နေရင်လည်းကုသိုလ်တိုးသလားလို့တော့ဒီလိုတော့မဟုတ်ဘူးအိပ်ပျော်နေရင်တော့ပဲကုသိုလ်ရမယ်ဆိုလိုတာကနေတတိယရဲ့နေကုသိုလ်ရမယ်ညတတိယရဲ့ညကိုတိုးမယ်နော်လူကခေါ်နေပြီးကုသိုလ်တွေတိုးနေတာတော့မဖြစ်ဘူးအဲ့တော့လူကအိပ်ပျော်နေပြီးတိုးတာတော့အတိုးပါပဲပတ်စံအတိုးကတော့တိုးတယ်လူအိပ်နေလဲတိုးမှာပဲအဲ့ဒါတော့သူများဆရာပတ်စံချီးထားရင်တော့အဲ့ဒါအတိုးကတက်နေမှာနော်
လူအိတ်နေလဲအတူကတော့မအိတ်ဘူးလို့ပြောကြတယ်လေဒါကြောင့်အဲ့ဒါမျိုးကတော့တူတယ်ကုသိုလ်ကတော့မတူဘူးအိတ်နေလို့ကတော့ကုသိုလ်မတူဘူးတောင်တွေးမြောက်တွေတွေးနေလဲကုသိုလ်မတူကုသိုလ်တိုးတာဘယ်ချိန်တိုးတာတော့တတိယရင်ဝမ်းသာရင်ကုသိုလ်တိုးတယ်အဲ့တော့ခဏခဏတတိယကိုလှုပ်ထားတယ်ဟာဒီလိုဆိုလို့နော်အဓိပ္ပာယ်အဲ့ဒါလိုအဓိပ္ပာယ်နောက်တစ်ခုကဝဏရောပသစ်ပင်ဆိုင်တယ်သစ်ပင်ဆိုင်တဲ့ကုသိုလ်ဟာလည်းပဲသာဝရကုသိုလ်မျိုးဖြစ်တယ်သစ်ပင်ဖြစ်လာလို့ရှိရင်သစ်ပင်ကောင်းငှက်တောင်းခိုးဆိုတာမျိုးလို့အများကြီးကိုအကျိုးပြုတာဖြစ်တယ်ကဘာမြေကြီးကိုအေးမြစေပြီးတော့သရဝါတွေကိုအာဟာရနဲ့ပံ့ပိုးထောက်ပံ့ပေးရရောက်တယ်ပေါ့သစ်ပင်ကိုမှီပြီးတော့စားတော့ကြတဲ့သရဝါတွေအများကြီးဟာသစ်ပင်ဆိုင်ပေးလိုက်တဲ့ပုဂ္ဂိုလ်ရဲ့ထောက်ပံ့မှုကြောင့်သူဟာရှင်သန်နိုင်သွားကြတယ်ပေါ့ဒါကြောင့်မို့သစ်ပင်ဆိုင်ပြိုးခြင်းကုသိုလ်ဝဏရောပါလို့ဒီလိုခေါ်တယ်နော်အယံဆိုင်ပြိုးတဲ့ပုဂ္ဂိုလ်ရဲ့သစ်ပင်ဆိုင်ပြိုးတဲ့ပုဂ္ဂိုလ်ရဲ့နောက်တစ်ခုကယေဇနာတေတုကာရကတေတုဆိုတာတရားဟိုဘက်ဒီဘက်ချောင်းချားနေတယ်ဟိုဘက်ဒီဘက်သွားဖို့လွယ်ကူအောင်တရားခင်းပေးတယ်သို့မဟုတ်မြေရေတော့မရှိဘူးကဘာ6ကဘာရှိနေတယ်အဲ6ကဘာနှစ်ခုကိုပေါင်းပြီးတော့ဂုတ်ထိတ်တရားလို့ပေါ့ဟိုဘက်ကူလို့ရတယ်ဟာအဲ့လိုတရားမျိုးပေါင်းကူးတာတွေလုပ်ပြီးတော့လှူတယ်နောက်ကားသွားလို့မရအောင်ဂျိုက်ဖြစ်နေတယ်အဲ့နေရာမှာတရားခင်းပေးတယ်ဆိုလိုတာကတော့ဟိုဘက်ဒီဘက်ဒီသွားလို့လာလို့ကုသန်းလို့လွယ်ကူအောင်တရားခင်းပေးတဲ့ကုသိုလ်တေတုကာရကလို့ခေါ်တယ်နော်တေတုလို့တေတုဆိုတာတရားယေဇနာတေတုကာရကတရားခင်းမှုကိုတေတုကာရကလို့ခေါ်တယ်သူ့ရဲ့ကုသိုလ်ကတရားခင်းပေးတဲ့ကုသိုလ်ပေါ့တရားခင်းပေးရင်လည်းလူတွေဟာဒီဟိုဘက်နဲ့ဒီဘက်ဆက်သွယ်ရေးကိုချမ်းသာလွယ်ကူစွာသွားနိုင်အောင်စီမံပေးတာဖြစ်သောကြောင့်အလွယ်တကူဟိုဘက်ဒီဘက်သွားနိုင်ကြသည့်အတွက်ကြောင့်သူ့အတွက်ကလည်းပဲဒီတရားဟာအများကိုအကျိုးပြုတဲ့အရာဖြစ်သည့်အတွက်ကြောင့်တွေးမိတိုင်းဝမ်းသာစရာဖြစ်တယ်ဝမ်းသာတိုင်းဒီကုသိုလ်ဟာလည်းပဲတိုးနေတဲ့ကုသိုလ်မျိုးဖြစ်တယ်လို့ဥယျာဉ်စိုက်ပျိုးတဲ့ကုသိုလ်သစ်ပင်စိုက်ပျိုးတဲ့ကုသိုလ်တရားခင်းပေးတဲ့ကုသိုလ်နော်၃မျိုးနောက်တစ်ခုကဘာလို့ဆိုပပင်စဥဒ္ဒပါနိစရေတရံတိဥပတ္တယံပပင်စဆိုတာမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုကဘာလို့ဆိုရေဦးစင်တဲခုခေတ်တော့ရေဦးစင်ယဉ်ကျေးမှုကပျောက်နေတယ်တော်တော်များများပျောက်သွားပြီတော်ရဒီမှာတော့ရေဦးစင်ယဉ်ကျေးမှုတဲ့နော်ရေဦးစင်ယဉ်ကျေးမှုခုခေတ်တော့ရေဦးစင်တဲရနည်းနည်းရှားလိုက်ပေါ့လေရေဦးစင်ယဉ်ကျေးမှုကုသတတ်တဲ့ယောဂဝေဒနာတွေပေါ်တော့လေရေဦးစင်သူတော့ကိုတော့ဆိုခက်တယ်ဒါပေမဲ့တစ်ခါတော့လေးတွေနဲ့လှုပ်ပြီးရင်တော့လည်းအဆင်ပြေပါတယ်သို့မဟုတ်ပါးစပ်နဲ့မတည်ဘဲနဲ့မောပြီးတော့ရေစက်ချတောက်တဲ့နည်းလည်းရှိပါတယ်နော်ဆိုလိုတာခီးသွားလာတဲ့ပုဂ္ဂိုလ်တွေရေဆာငမ်းမွတ်နေတဲ့နေရာမျိုးတွေမှာသွားလာတဲ့ပုဂ္ဂိုလ်တွေပန်းပြေဖို့တောက်ရည်ကိုတီထားပေးချက်ကုသိုလ်ဟာလည်းပဲသွားလာတဲ့လူတွေကိုပန်းပြေပြီးတော့အစဉ်ပြေစေတဲ့ကုသိုလ်မျိုးဖြစ်သည့်အတွက်ကြောင့်အများကိုအကျိုးပြုတဲ့ပရဟိတလုပ်ငန်းတစ်ခုဖြစ်လို့စိတ်ချမ်းသာစရာကောင်းတဲ့ကုသိုလ်ပဲဘသူရဲ့လို့သတ်မှတ်တာမဟုတ်ဘူးဒီလမ်းကျောကသွားတဲ့ပုဂ္ဂိုလ်တွေမှတည်းကဆာလောင်မွတ်သိမ့်လို့ရှင်ရေလေးတောက်ပြီးအားလေးပြေးတဲ့အခါခီးဆက်နိုင်ကြတယ်ပေါ့နော်မြန်မာလူမျိုးတွေရဲ့ရေဦးစိန်ကုသိုလ်မျိုးဟာလည်းပဲသာဝရကုသိုလ်လို့သူတို့ခေါ်တယ်နော်သာဝရကုသိုလ်ခုခေတ်တော့ခင်ပြီးတော့ရေသမူးလေးတွေထားလို့လည်းရတယ်ပိုက်နဲ့ထားလို့လည်းရတယ်ပိုက်ကလည်းပဲဖွင့်ပြီးတော့တောက်ရတဲ့ပိုက်မျိုးလည်းရှိတယ်အိန္ဒိယနိုင်ငံမှာတော့ဘယ်လိုထားတော့ဆိုပိုက်ခေါင်းတွေကသူကအပေါ်ကအစွတ်ကလေးနဲ့ထားတာအဲ့ဒီအစွတ်ကလေးကိုမတင်လိုက်မှရေထွက်တာလှဲ့တဲ့ဟာမဟုတ်ဘူးသူကပိုက်ခေါင်းမှာအစွတ်ကလေးပါတယ်အဲ့ဒါလေးကိုမလိုက်လို့ရှိရင်ရေထွက်သွားအဲ့ကြတော့သူကနွားတွေတောင်တောက်တတ်တယ်နှုတ်သီးနဲ့ထိုးမလိုက်တာအဲ့ဒါပါဇက်တဲ့ရေရောက်သွား
ဗမာပြည်ကရေကောင်းတော့တောက်လို့ရမှာမဟုတ်သွားနဲ့ကြိုက်ပြီးတော့လှဲ့မှရမှာဟုတ်ဒီဟာဟိုကတော့မတင်လိုက်တာနဲ့ရေရထွက်လာမြောက်ကလည်းတောက်တတ်တယ်နွားကလည်းတောက်တတ်တယ်အဲ့ဒီရေဦးစင်မျိုးအဲ့ဒါလို့ရေဦးစင်လှုပ်ပြီးတော့လှူဒန်းထားတဲ့ကုသိုလ်ဟာလည်းပဲထာဝရကုသိုလ်ဖြစ်သည့်အတွက်ကြောင့်လူတို့အကျိုးပြုတဲ့ကုသိုလ်တတိယတိုင်းကုသိုလ်ကောင်းမှုတွေတိုးတက်နေတယ်နောက်တစ်ခုကတော့ဥဒ္ဓပါဏရေတွေသူလောင်ထားတဲ့တွင်းရေတွင်းရေကန်ရေကန်ပဲဖြစ်ဖြစ်ရေတွင်းပဲဖြစ်ဖြစ်ရေရှားတဲ့အရာဒေသတွေမှာအဝီစီတွင်းတူးလှူတာပဲဖြစ်ဖြစ်ရိုးရိုးရေတွင်းတူးတာပဲဖြစ်ဖြစ်သို့မဟုတ်ရေကန်ဆောက်လှူတာပဲဖြစ်ဖြစ်အဲ့လိုရေဆိုတာလူတွေအတွက်များစွာအကျိုးပြုတယ်မွတ်သိမှုကိုကာဝယ်ပေးတယ်ရှင်ထဲကအပူတွေကိုအေးမြစေတယ်ခန္ဓာကိုယ်တန့်ပြတ်သွားစေတယ်ဘလောက်ပဲပင်မမျက်နှာလေးသိလိုက်ရရင်လန်းသွားတယ်ဟောရေရဲ့အကျိုးတွေနဲ့တန့်ရှင်းသွားတယ်လန်းဆန်းသွားတယ်အဲ့ဒီအကျိုးတွေကိုမျှော်ကိုးပြီးတော့ကုသိုလ်ကောင်းမှုလုပ်ပြီးလှူဒန်းထားတဲ့ပုဂ္ဂိုလ်တွေရဲ့ကုသိုလ်ဟာလည်းပဲထာဝရကုသိုလ်မျိုးဖြစ်တယ်တဲ့ထာဝရကုသိုလ်မျိုးတွေဟာအဲ့လိုအလုံး၅မျိုးရှိသွားတယ်နံပါတ်1ကအယံဥယျာဉ်စိုက်ပျိုးပြီးတော့လှူဒန်းတဲ့ကုသိုလ်များအတွက်တစ်ပင်စိုက်ပျိုးပြီးတော့လှူဒန်းတဲ့ကုသိုလ်တရားခင်းပြီးတော့လှူဒန်းတဲ့ကုသိုလ်ရှေးအိုးစင်လှူဒန်းတဲ့ကုသိုလ်ရှေးတွင်းရေကန်လှူတဲ့ကုသိုလ်နောက်ဆုံးတစ်ခုကတော့ပါတော့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုတွေနဲ့သက်ဆိုင်နေရာဒီတရားတော်ကိုနာရလို့မြန်မာလူမျိုးတွေလောက်တာဖြစ်တော့တယ်နောက်ဆုံးဟာရေတတန္တိဥပတ္တယံခီးသွားလာတဲ့နေရာမျိုးတွေမှာဥပတ္တယဆိုတာအဆောက်အဦပေါ့နော်ရေတရန္တိဥပတ္တယအဆောက်အဦဆောက်လှူတယ်ဆိုဆောက်အဦဆောက်လှူတယ်ဆိုတဲ့နေရာမှာဒီနေရာမှာဘယ်လိုအဆောက်အဦတုံးလို့ဆိုတာလည်းမပါဘူးဘယ်သူ့ကိုလှူတယ်ဆိုတာလည်းမပါတော့စဉ်းစားကြည့်ရတော့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုမှာလမ်းဘေးဆရာဆောက်ပြီးလှူတဲ့အကျင့်ရှိတယ်လေအားလုံးဟာခီးသွားတဲ့လူတွေကတက်ပြီးတော့အပန်းဖြေနားနေအိပ်ဆက်လို့ရတယ်ဆရာကတုံးတွေရှင်ခွဲဆရာတွေဟိုဘက်ဒီဘက်ထိုင်ကုန်ခွဲထားလို့ရှိရင်ရင်ခွဲဆရာခေါ်တာနော်အကောင်ပိုင်းဆရာကတုံးလို့ခေါ်တာဘုန်းကြီးနဲ့လည်းသွားမရောနဲ့အောင်အဆရာကတုံးဆိုတာအဲ့ဒါကာမပါဒကိုပြောတာအပေါ်တက်ပြီးတော့ပန်းဖြေအိပ်လို့လည်းရတယ်အဲ့ဒီလိုအဆောက်အဦတွေဆောက်ပြီးတော့လှူတဲ့ပုဂ္ဂိုလ်ဟာလည်းပဲတဲ့လမ်းတော်လမ်းလာတွေအတွက်များစွာအကျိုးပြုတဲ့ကုသိုလ်မျိုးဖြစ်သည့်အတွက်ကြောင့်ဝန္တာပီတိဖြစ်เสียထာဝရကုသိုလ်မျိုးဖြစ်ပါတယ်အဲ့ဒီ6မျိုးနဲ့ရသော်ဘုရားကဖြေလိုက်တယ်ဘယ်ပုဂ္ဂိုလ်တွေမှာနေရောညရောကုသိုလ်ကောင်းမှုကအမြဲတမ်းတိုးတက်နေပါသလဲကုသိုလ်တွေဟာတိုးနေတယ်အမြဲတမ်းဘာကြောင့်တိုးဘယ်ပုဂ္ဂိုလ်တွေရဲ့ကုသိုလ်မှာတိုးတယ်ဘယ်ပုဂ္ဂိုလ်တွေမှာကုသိုလ်တရားတွေတိုးတက်လာတယ်လဲကုသိုလ်ဆိုတာတခါတတိယပီတိဖြစ်တိုးပြန်တယ်တခါတတိယပီတိဖြစ်တိုးတယ်အဲ့ဒါလို့တိုးအောင်လုပ်တဲ့နည်းနဲ့အဲ့ဒီမှာမြတ်စွာဘုရားဟောတာဘာကုသိုလ်လို့ဒီတခုတည်းမပြောဘဲနဲ့ထာဝရကုသိုလ်မျိုးတွေနဲ့ယူပြောထားတာခွာကြည့်လိုက်ကြည့်လိုက်မယ်ဆိုအလုံးဟာထာဝရကုသိုလ်တွေထာဝရဆိုတာရွေးရှားလို့မရတဲ့ထာဝရကုသိုလ်တွေပဲနော်တဏှာထဲမှာတည်မြဲအောင်ထားနိုင်တဲ့ကုသိုလ်မျိုးတွေပဲအဲ့ဒီထာဝရကုသိုလ်မျိုးတွေကိုပြုလုပ်တဲ့ပုဂ္ဂိုလ်တွေမှာတဲ့နေနေညညတတိယတိုင်းဝန္တာရွှင်မြူပီတိတွေဖြည့်ပြီးတော့ကုသိုလ်တွေတိုးတယ်လို့ဒီနတ်သားကိုမြတ်စွာဘုရားဒီလိုရှင်းပြီးတော့ဟောလိုက်တာဖြစ်တယ်အဲ့တော့အလုံးစိတ်ထဲမှာကြည်နူးစရာကောင်းတယ်ကိုလုပ်တဲ့အလုပ်တွေမြတ်စွာဘုရားကဒီတရားဟောထားတာကိုနိုင်မှတ်သားထားတဲ့ပုဂ္ဂိုလ်တွေဟာကိုယ့်ဘဝမှာထာဝရကုသိုလ်မျိုးတစ်ခုလုပ်ထားလို့ရှင်ဘလောက်ကြည်နူးစရာကောင်းမလဲနော်တခဏသာဖြစ်တဲ့ကုသိုလ်မျိုးမဟုတ်ဘဲနဲ့ထာဝရကုသိုလ်မျိုးတွေကိုတို့တွေလုပ်ရတယ်လို့စိတ်ထဲမှာဝန္တာပီတိဖြစ်ရအဲ့တော့ဒီဝန္တာပီတိဖြစ်เสียဒီတောရိပ်တောင်ရိပ်ဆိုတာဟာလောကကြီးကိုအေးချမ်းစေတဲ့နေရာတွေဖြစ်ရုံများမကတောတောင်ရဲ့သဘာဝတောတောင်ကိုအမိပြုပြီးတော့သူတော်ကောင်းတွေဟာနေကြထိုင်ကြတာဖြစ်တော့ကြောင့်တောတောင်တွေပျောက်ကွယ်သွားခြင်းအပြင်သူတော်ကောင်းတွေစိတ်ဆင်းရဲစရာဖြစ်တယ်
Tori Downy Down View, Top View me solution. Parmazo Tigaidaro, Dresani people, no? Dresani Tigaide, Dore Mani, Dresania, Truni Yatanaya, Boom Biola, Dori Pione, Downy Bureso, Nizamshi, Nizamshi Dega, Dresani Ludi, Hapatiba Capsula. Amolo Dina Daijiru, Okano, so Kanakana, Senis, Sayani, Senla Viro. Ludi, Sakini, Fiasides, Top Young Lupilla, Yadanari, Shit. Dina Beguna, Yadimane told you, Yamayanga, Dosayani, we all meet of Fiasides. Ludi looked at Lodi Jamulu, Ludi, don't get Doka beat any time you. Alone Drace and native high out. A door down Gonda Visi, Drace and here. Hello. Each and I am Mushijam through Dorema. Ki Hasnin so ecology said the Kunaku sets a bit through the poem, Shindan nature. Said the Vishindan. The Rogoni should on what did I miss? The Rogoni Rema 2 children to Rogon and Yasofia. If you saw me a boa legal, then as an aji, Poruing did a bocore, bocore. Yes, of ya boa, don't it, Madame Sassat. Poramure come and let the be on my part. No, Chimacana, Dobby, Poram, hopeful. Yes, of ya, the be on my part. Lomani, the be in Yemi on my part. We far below. The Yachimu Nano attract Quadabi, Nasako ne, daughter be. Tony de Agenole, Dorema Vechin, the be Alma Vechin. We don't let the be Alma Muire, the Agenole, Dorema, the be Alma Chen. Perhaps a dog, my body being Alma. Perhaps it. Payabwa Mandire Kayo, Sidawani, we had a deep, we Luani, we had a deep. Idi Patani, Dari Alama, Dori down each Bacon. Yasavia Boama, Dodoni Mave, Trendo Nitandora, Yatapanu. Dori down the Mave, Trendo Bio, Nitandora. Prini was Sane Kajarole, Kudinara, look for it. Kudinayo. Malamino in you, Uyenega, in Yemen, the Pinchama, pretty well said. Yes, of ya, pay up shit on Mure, pay up shit, a dinner do yare, chema. Body go joby biro, she logger go cheapy, time biro, pay up shit. The 20 pego, Yana movie of pay up it. Party way, so I go. But your job in me. Go send that cheapness. Piolo Yara, Baracudo. Yes, of ya, she logger go cheap. They treat it Yago Chilado. Edima pay up TV, Barros. Nimini Bola Lucian, Loga Ludia, Loga Ludi, for Mom Biok Bido, Leon Yola, Havendi. Pay up when La Jehalave, Shiva Gumiana, movie of Winnie Dredger. Loga you limby me so that the whole popia. Loga you limby the trepe. Yes, of ya so that the Adinia, the Minia Trepolareca, Loga Ludari, Maria Dishi Quiniana, Nitralareca, Amoni Piopiro, Luria, Council, Joju, Messine, Mieno, some Shana, Shella. Yes, of ya Puella Role, the Adama Tijana. Ni trete vego, Yana, movie or Puena, Hati, Devego sound, and so said. Todo that was she said, Pire, Kama, pretty was an Murome, so they say. Miaupego, Count Habi, lay a vego, sound video, lay on like there, come, Yetanga, baby out, and now pay out. Go 80 Madeja Lucy.
ရန်ကုန်လူတွေတောင်မြောက်လဲကွဲတာမဟုတ်ဘူးကွန်ပတ်လေးရှာထားမှာဘယ်ဘက်ကတောင်လဲဘယ်ဘက်ကမြောက်လဲတွေ့ကြနော်အဲ့တော့မြောက်ဘက်ကိုခေါင်းထားပြီးတော့အနောက်ဘက်ကိုမျက်နှာမူစောင်းပြီးတော့အိတ်လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့မျက်နှာတော်ဟာအနောက်လောကရဘက်ကိုမျက်နှာမူပြီးသားဖြစ်ပွင့်နှုံးကအရှိဘက်ကိုကြည့်တယ်ပြိဋိဘဆန်တော့အနောက်ဘက်ကိုကြည့်ဘာအဓိပ္ပာယ်လဲလောကကြီးကိုလင်းအောင်ပေးနေတဲ့နေမင်းကြီးဝင်တော့မယ်ဆိုတဲ့အဓိပ္ပာယ်ပဲအနောက်ဘက်ကနေထွက်တယ်လို့မရှိဘူးလေနေဝင်တာပဲရှိအဲ့တော့မြတ်စွာဘုရားဒီပြိဋိဘဆန်သွားခြင်းအပြင်လောကလူသားတွေအသိဉာဏ်တွေဆုံးရှုံးသွားတယ်ပေါ့အလင်းအောင်ဆုံးရှုံးသွားသလိုမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဆုံးရှုံးသွားရင်လင်းအောင်ဆုံးရှုံးသလိုဆုံးရှုံးမှာပဲဖြစ်တယ်အဲ့ဒီအဓိပ္ပာယ်တွေကိုခေါ်ကျူးတဲ့အနေနဲ့မြတ်စွာဘုရားဟာအရှိဘက်လှည့်ပြီးတော့ဘုရားဖြစ်ပြီးလက်ရနှစ်ပါးကိုစောင်းလို့အနောက်ဘက်ကိုမျက်နှာမူပြီးပြိဋိဘံဆံတော်မူခြင်းဟာလောကသားတို့အတွက်ပညာတစ်ခုပေးခဲ့ခြင်းပဲဖြစ်တယ်ဘုရားရဲ့ကရုဏာအမြဲတမ်းကြည်မားတယ်ပြိဋိဘံဆန္ဒတောင်းပါပဲမင်းတို့စံနမူနာယူခဲ့ဖို့လှုပ်ထားခဲ့တာဖြစ်တယ်ပေါ့နော်အစစအရာရာအသိပညာတွေပေးခဲ့လောကမှာအသိပညာအလွန်အရေးကြီးတယ်ဒါကြောင့်မြတ်စွာဘုရားကနတ်သားတယောက်ဟောပြောတဲ့မိကုန်းနဲ့မေးတဲ့မိကုန်းကိုအခုလိုသာဝရကုသိုလ်တွေနဲ့ဖြေလိုက်တာနောက်တစ်ခေတ်ကျတော့သစ်ပင်တွေပြောင်းအောင်ခုံးကြလိမ့်မယ်ဆိုတာသိလို့များဖြစ်မလားမသိဘူးအဲ့ဒါကြောင့်မို့ဒါတွေစိုက်ကြလို့ဆိုတဲ့အဓိပ္ပာယ်ဖော်ပြတာနော်ဒါလွန်ခဲ့တဲ့နှစ်ပေါင်း2600ကဟောခဲ့တဲ့တရား2600ဟောခဲ့တဲ့တရားအဲ့တော့အခုတို့လူတွေဟာတက်တက်ကြွကြွဒီကုသိုလ်ကိုအရာယူနေကြတော့ဝန်တာဆရာပေါ့နော်ကမ္ဘာလောကကြီးကိုသစ်ပင်ဖြင့်အေးမြအောင်ဆောင်ရွက်နေကြပြီအာရမရောပါအယံသစ်ပင်တွေဥယျာဉ်တွေစိုက်ပျိုးတယ်ဝဏရောပါသစ်ပင်တွေစိုက်ပျိုးတယ်တော်တွေစိုက်ပျိုးတယ်တေတုကာရကသွာလာခက်တဲ့နေရာတွေမှာတရားခင်းပေးတယ်ပပရှေးဥစဉ်ယဉ်ကျေးမှုဥဒ္ဒပါဏရေတွင်ရေကန်လှူဒန်းကြတယ်ရေတရန်ဒီဥပတ္တယံလူတွေနားခုတ်ဝဲအဆောက်အဦတွေဇယတ်တွေဆောက်လို့လှူဒန်းကြတယ်ဆိုတဲ့ဒီကုသိုလ်မျိုးတွေဟာသာဝရကုသိုလ်မျိုးတွေဖြစ်သည့်အတွက်ကြောင့်မြတ်စွာဘုရားကဒီနတ်သားရဲ့အမေကိုဒီကုသိုလ်မျိုးတွေနဲ့ဖြည့်ခဲ့တာဟာမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုနဲ့တကယ်ကိုရှေးကမြန်မာလူမျိုးတွေဟာဒီသုတ်တန်ကိုကြားနာပြီးတဲ့အခါမှာဒီကုသိုလ်မျိုးတွေယူခဲ့ကြတယ်လို့ပဲဒီလိုယူဆမှာရှေးလူကြီးတွေကစိုက်ကြတယ်သစ်ပင်တွေနော်အများကြီးစိုက်ကြတယ်သစ်ပင်တွေနောက်လူတွေကသာမစိုက်တာရှေးကလူကြီးတွေသစ်ပင်တွေအများကြီးစိုက်ခဲ့ကြတယ်ခုလေသစ်ပင်စိုက်တဲ့အဖွဲသစ်ပင်တွေစိုက်ပျိုးလာကြတယ်ဆိုတာဒါကောင်းတဲ့အလုပ်တစ်ခုပြန်ပြီးရှင်သန်လာခြင်းဖြစ်တယ်ပေါ့နော်မြတ်စွာဘုရားဟောတဲ့အတိုင်းပဲသာဝရကုသိုလ်တွေကိုပြုလို့သည့်အတွက်ကြောင့်သာဝရအစဉ်အမြဲကုသိုလ်တရားတွေဟာယင်ထဲမှာတိုးတက်များပြားလာမှာဖြစ်တယ်လို့သိကြပါပြီးတဲ့အခါဒုတိယမေကုံးကိုမြတ်စွာဘုရားဖြေတဲ့အခါကျဘယ်လိုဖြေတော့ဓမ္မထာသီလတမ္ပန္နာတိစနာတက္ကခမိနောဆိုဒီပြင်ပုဂ္ဂိုလ်တွေကိုမရည်ညွှန်းမှုခုနပြောတဲ့ကိုချင်းတရားသို့မဟုတ်သင်္ဘေစိုက်ပြိုးတဲ့ကုသိုလ်တွေပေါ်မှာယက်တည်တယ်ကိုချင်းသီလနဲ့ပြည့်စုံတယ်အရေးကြီးဆုံးကတော့ကိုချင်းသီလကတော့အဓိကထားလူတွေမှာကိုချင်းသီလပြည့်စုံမှကောင်းကျိုးချမ်းသာတွေရဘာကြောင့်လဲဆိုတော့သီလရဲ့အဓိပ္ပာယ်ကသူကသမာဒါနကောင်းစွာထားခြင်းနဲ့ဥပဒါရဏကောင်းတဲ့အရေးချင်းတွေကိုထိမ့်သိမ့်ပေးခြင်းဆိုသီလရှိမှကုသိုလ်တရားတွေကတည်တတ်နိုင်တယ်ဆိုပါစို့သီလမရှိဘဲနဲ့ဇန်တရားအထုတ်လည်းမရဘူးဝိပဿနာတရားအထုတ်လည်းမရဘူးသီလရှိရမှာဖြစ်တယ်နော်သီလရှိမှဇန်တရားတွေကုသိုလ်တရားတွေဆိုတာယက်တည်နိုင်တယ်ပေါ့ဒါကြောင့်မို့မြန်မာနိုင်ငံမှာဆိုရင်ဒါနကုသိုလ်ဘွယ်တွေလုပ်တဲ့အခါမှာအလှူဒန်းလုပ်တဲ့အခါမှာရှေးဥစွာတရဏဂုံသီလကိုစောင့်တည်ကြတယ်ဒါဟာသီလကိုခံယူလိုက်ခြင်းဖြင့်သီလေပဋိဋ္ဌိတတဒါနမဟာဗလတသီလပေါ်မှာယက်တည်ပြီးတော့လုပ်တဲ့ဒါနကပို့ပြီးတော့ကြိုးချေး
ကျိုးကြီးတယ်ဆိုတဲ့အဆိုအမိတ်တိုင်းဆောင်ရွက်ခြင်းပဲဖြစ်တယ်တခါဘုန်းကြီးတွေကပရိရွတ်တယ်ဆိုတာမေတ္တာတုတ်ရွတ်တာဖြစ်သောကြောင့်ဘုန်းကြီးတွေဘက်ကမေတ္တာပွားတယ်တခါတော်မှလှူတဲ့ပစ္စည်းကိုမေတ္တာပွားပြီးမှခံယူလို့ရှိရင်တခါတော်မှရဲ့အလှူဟာပို့ပြီးတော့ကြည်မာတယ်ဆိုဒီအဆိုအမိတ်တိုင်းဘုန်းကြီးတွေပရိရွတ်တာနော်ပရိရွတ်ခြင်းကတန်ဃာတွေဘက်ကပြင်ဆင်ခြင်းတိလခံယူခြင်းကတခါတော်မှတွေကုသိုလ်ရှင်တွေဘက်ကပြင်ဆင်ခြင်းလို့ပြင်ဆင်မှုနှစ်ခုလုံးမှဒီကုသိုလ်ကောင်းမှုဟာပြေဝပို့ပြီးတော့စင်စင်ကြယ်ရတယ်ပေါ့ဒါကြောင့်ဒီမှာမြတ်စွာဘုရားထည့်ပေးတာဓမ္မထာကုသိုလ်ကောင်းမှုတရားတွေပေါ်မှာယက်တည်တဲ့ပုဂ္ဂိုလ်သီလတမ္ပနာကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အဲ့ဒီကိုချင်းသီလနဲ့ပြည့်စုံပြီးတရားပေါ်မှာယက်တည်နိုင်တဲ့ပုဂ္ဂိုလ်တွေဟာတေသနာသက်ခကာမိနောခုနပြောတဲ့ကုသိုလ်ကောင်းမှုတွေလုပ်တဲ့ပုဂ္ဂိုလ်တွေဟာသိလို့ရှိရင်နတ်ပြည်ရောက်တာလေသူတို့ပဲတဲ့။နောက်ဘဝမှာနတ်ပြည်ရောက်တဲ့ကဒီဘဝစိုက်ထားတဲ့သစ်ပင်တွေမျိုးဟာဟိုမှာလာပြီးတော့ရှင်သန်နေမှာပဲဖြစ်တယ်နော်။ကိုလှုပ်တာကိုရတယ်ဆိုတဲ့အဓိပ္ပာယ်ကဒီအဓိပ္ပာယ်ပဲ။ကိုလှုပ်သွားတဲ့ကုသိုလ်ကောင်းမှုနဲ့အလားတူတစ်ခုကံကြမ္မာရဲ့ဒီပုံရိပ်တွေဟာအဲ့ဒီသဘောကိုဆောင်းတယ်။ဥရဏထေကထာမှာရေးထားတဲ့စကားလေးတစ်ခုရှိတယ်လူတယောက်ဟာတဲ့မကောင်းတဲ့စိတ်နဲ့တစ်ဖက်သားကိုဒုက္ခရောက်အောင်လုပ်လိုက်တယ်ဒုက္ခရောက်လိုက်လို့ဒုက္ခကိုတစ်ဖက်သားခံစားရတယ်အဲ့ဒီခံစားရတဲ့ဒုက္ခမျိုးသူစီရောက်လာတယ်တုံ့ပြန်ပြီးရောက်လာဒါမကောင်းတဲ့ဘက်ကပြောတယ်ကောင်းတဲ့ဘက်ကလည်းပဲထို့တူပဲလူတယောက်ဟာစိတ်ကောင်းစေတနာကောင်းရှိပြီးလူတူတယောက်ကိုချမ်းသာအောင်လုပ်ပေးလိုက်လို့ဟိုတယောက်ဟာချမ်းသာအဲ့ဒီချမ်းသာဒုက္ခမျိုးသူစီရောက်တယ်လို့သူတို့ဆိုတယ်ဒါကံကြမ္မာရဲ့သဘောကအဲ့တော့ကံတရားကဒီမြတ်စွာဘုရားဟောပုံကကံတရားဆိုတာစိတ်ထဲကတွေးလို့ရှိရင်မနောကံဖြစ်တယ်နော်မနောကံဆိုတဲ့ဟာတွေကစိတ်နဲ့ဖြစ်တဲ့မနောကံတွေကတော့မကောင်းတဲ့ဘက်က3ခုကောင်းတဲ့ဘက်က3ခုအဘိဇ္ဇာပြဘာရမိစ္ဆာဒိဋ္ဌိဆိုမနောကံအနဘိဇ္ဇာအပြဘာရတမ္မာဒိဋ္ဌိဆိုတဲ့မနောကအဲ့ဒီစိတ်ထဲကကြံစီုံနဲ့ကံအရာမြောက်သွားတယ်တခြားအရာတွေလည်းပဲကံအရာမြောက်တာစိတ်ထဲကဖြစ်တဲ့ကံအရာတွေမြောက်နှုတ်ကထုတ်ပြောတဲ့ဟာဝစီကံနဲ့ကိုယ်ဒီလက်ရောက်လုပ်တဲ့အခါကျတော့ကာယကံလို့ဆိုပြီးတော့ကံတရားတွေလူတွေဟာဘဝရလာတဲ့အချိန်မှာကောင်းတာလည်းလုပ်တယ်ဆိုးတာလည်းလုပ်တယ်ကောင်းဆိုးနှမျိုးလုံးလုပ်ကြတယ်လုပ်တယ်ဆိုတဲ့နေရာမှာစိတ်နဲ့လုပ်ရင်မနောကနှုတ်နဲ့ပြောရင်ဝစီကကိုယ်ဒီလက်ရောက်လုပ်ရင်ကာယကံလို့ကာယကံဝစီကံမနောကံဆိုတာအတိုင်းပဲဒီကာယကံဝစီကံမနောကံတွေလုတ်ပြီးသွားလို့ရှိရင်ပြီးသွားတာနဲ့ပျောက်သွားလားလို့ဆိုမပျောက်ဘူးနော်ကိုယ်ရင်ထဲမှာဖြစ်သွားတဲ့အရာတစ်ခုကမပျောက်အောင်ဘယ်သူကမှတ်တမ်းတင်ထားတာဆိုရင်ထဲမှာ CCTV တပ်ပေးထားဟုတ်ဓာတ်ပုံရိုက်ထားလို့ရှိရင်ပုံရိပ်တွေထင်မနေဘူးလားရင်ထဲက CCTV ကဖြတ်လို့မရဘူးနော်ရင်ထဲမှာဖြစ်သွားတဲ့ CCTV ကဖြတ်လို့မရကိုလုံးတဲ့ကံနေရဘယ်မှာတည်တော့ဆိုရင်ကိုယ့်ရဲ့ mental process ဆိုရယ်စိတ်ဖြစ်စဉ်နဲ့မှသွားတည်နေစိတ်တတဏ္ဍတိလို့ခေါ်တဲ့စိတ်ဖြစ်စဉ်ကြီးရှိတယ်အဲ့ဒီစိတ်ဖြစ်စဉ်နဲ့မှပုံရိပ်တွေပေါ်ကုန်ကိုဘာလို့လိန်လို့လည်းမရဘူးဒါကိုယ်စိတ်ထဲမှာဖြစ်သွားတဲ့အတိုင်းပုံရိပ်ကထင်တယ်ကိုပြောလိုက်တဲ့စကားတိုင်းပုံရိပ်ကထင်သွားတယ်ကိုလုံးလိုက်တဲ့အလုပ်တိုင်းတစ်ဖက်သားပေါ်မှာကောင်းကျိုးလားဆိုးကျိုးလားတခုဖြစ်သွားရင်ဖြစ်သွားတဲ့အတိုင်းပဲပုံရိပ်တွေထင်နေအဲ့ဒီပုံရိပ်တွေကသေတော့ရောပျောက်သွားလားလုတ်ပြီးရင်ရောမေ့သွားရင်ပြီးရောလားလို့ဆိုလူကတော့မေ့ခြင်းမေ့မယ်အတိုးကမမေ့ဘူးဆိုတာလို့ခေါင်းကပုံရိပ်ကမပျောက်ဘူးပုံရိပ်ကမပျောက်ဘူးပုံရိပ်ကမပျောက်ဘူးဆိုတာမြတ်စွာဘုရားကဘယ်လိုဟောတော့ဆိုဥဘောပုံညင်စပပင်စယမစ္စောကုရုတိဣဒာလူလောကမှာတဲ့လူသားတယောက်ဟာနှမျိုးလုပ်တယ်ကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်ဒါကံတရားကိုပြောတာနော်
ကုသိုလ်ကံလည်းလုပ်တယ်အကုသိုလ်ကံလည်းလုပ်တယ်အဲ့ဒီလှုပ်တာလှုပ်ပြီးရင်ပြီးသွားရလားလို့ဆိုမပြီးဘူးတင်ညိတတတက္ကံဟောတိအဲ့လှုပ်သမျှသူ့ထဲမှာမှတ်တမ်းဝင်သွားတယ်သူပိုင်တဲ့အရာဖြစ်သွားတယ်သူပဲ responsible သူနဲ့ပတ်သက်သွားပြီဒါဖြင့်ပတ်သက်သွားရင်ဒီဘဝနောက်ဘဝကျတော့မေ့သွားလားလို့ဆိုဘယ်မေ့မလဲတင်္စအာရာယကိစ္စတိအဲ့ဒါပါသွားအောင်မှာတဲ့လှုပ်လိုက်တဲ့အရာတစ်ခုဟာကိုယ်ထဲမှာပုံရိပ်ထင်သွားပြီပုံရိပ်ထင်သွားတာဟာဒီဘဝသိရင်ပြတ်သွားလားမပြတ်ဘူးတင်္စအာရာယကိစ္စတိနောက်ဘဝပါသွားမယ်ပါသွားတဲ့အခါအဲ့ဒီပုံရိပ်ကအဆိုးတွေဆိုရင်အဆိုးတွေခံပြီးတော့အကောင်းဆိုလို့ရှိရင်ကောင်းတဲ့ပုံရိပ်ရကောင်းကျိုးချမ်းသာတွေရမှာပဲဒီလိုပဲနားလဲရနော်အဲ့တော့မြတ်စွာဘုရားကဆုံးမတယ်တရားဝါတွေကိုဘယ်လိုဆုံးမတော့ဆိုအတ္တနိစေပိယံစဉ္ညာနနံပပေနတန်ယုစေမင်းတို့ကိုယ့်ကိုမျက်နှိုးတွေတမိုးထားတဲ့ဆိုလို့ရှိရင်မကောင်းမှုအကုသိုလ်တွေမဖြစ်စေနဲ့ရင်နဲ့နှလုံးနဲ့မရောက်စေနဲ့ပုံရိပ်ဆိုးတွေမထင်စေနဲ့လို့ပြောစိတ်ထဲကပုံရိပ်အဆိုးတွေမထင်စေနဲ့ကောင်းတာပဲထင်အောင်လုပ်ဘာကြောင့်လို့ဆိုနာဟိတံသူလပံဟောတိဒုက္ခံဒုက္ခတကာရီမကောင်းတာလုပ်ပြီးချမ်းသာဒုက္ခရတယ်ကြီးပွားတယ်ဆိုဖြစ်နိုင်ဘူးကောင်းတာလုံးဝကောင်းကျိုးရမှာလေမြတ်စွာဘုရားအဲ့လိုဆုံးမတယ်ဒါကကောသလမင်းကြီးနဲ့ပတ်သက်ပြီးတော့ဟောတဲ့သုတ်တန်တစ်ခုမှာအခုလိုဆုံးမထားတယ်နော်ဆုံးမထားပြီးတော့မြတ်စွာဘုရားတိုက်တွန်းတယ်တတမကရိယကလျာဏနိစ္စယံတံပရာယိကံပုညာနိပရလောကသမေပဋိဋ္ဌာဟောတိပါဏိနာဒါကြောင့်မို့တဲ့ကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတတ်တဲ့တမလွန်ဘဝကိုအကျိုးပြုတတ်တဲ့တမလွန်ဘဝအတွက်လည်းအကျိုးပြုတတ်တဲ့ကုသိုလ်ကောင်းမှုကိုကြိုးစားလုပ်ကြပါပုညာနိပရလောကသမေပဋိဋ္ဌာဟောတိပါဏိနာအဲ့လုပ်တဲ့ကုသိုလ်ကောင်းမှုတွေဟာနောက်ဘဝအတွက်ကိုယ့်အတွက်အားကိုးစရာဖြစ်ပါတယ်လို့သူတို့ဆိုလူတွေကဒီဘဝကျတော့အားကိုးစရာတွေကရှိကြတယ်လေကိုယ်ဆောက်ထားတဲ့အိမ်ရှိတယ်ကိုယ်မိသားစုရှိတယ်အမေရှိတယ်ဖေရှိတယ်ရှားဝေထားတဲ့ငွေကြေးတွေရှိတယ်ဒါတွေကိုပဲအားကိုးအေးမျက်စိလေးနှလုံးမိတ်ပြီးတမန်တော်ဘဝသွားပြီဆိုရင်ရှိတဲ့ငွေရလည်းပဲကိုနဲ့အတူရှိမှာမဟုတ်ဘူးနော်ကိုအမေဖေကိုမိသားစုကလည်းကိုနဲ့အတူလိုက်မှာမဟုတ်ဘူးအလုံးဟာကိုတယောက်တည်းပဲသွားကိုတယောက်တည်းသွားအဲ့တော့ဘာအကူရမှာတော့ဆိုခုပြောတဲ့ကိုလုပ်တဲ့ကုသိုလ်ကောင်းမှုဟာကိုယ့်အတွက်အကူစရာပဲဒါကြောင့်မို့ကုသိုလ်ကောင်းမှုလုပ်တိုင်းကိုယ်စိတ်လေးကိုအစဉ်တည်းရပြီးတော့ကုသိုလ်တရားတိုးပွားအောင်အမြဲတမ်းတတိထားပြီးတော့ကုသိုလ်တွေပွားနေအောင်ဝတ္တပီတိဖြစ်ပြီးအပြန်နေ့စဉ်နဲ့အမျှတတိယအောင်ကြိုးစားအထောက်ကြအားမှာဖြစ်တယ်ပေါ့အဲ့ဒါဝဏရောဘတုတ်ကပေးတဲ့အသိပညာပဲဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့ဒီတုတ်တံမှာဒီကုသိုလ်မျိုးတွေကိုသာဝရကုသိုလ်မျိုးတွေကိုလုပ်လို့ရှိရင်နေ့လဲညရောတတိရတဲ့အခါတိုင်းမှာကုသိုလ်တွေအမြဲတမ်းတိုးတယ်ဆိုတိုးတယ်လို့ပြောထားရတဲ့ကိုဟာကိုလှုပ်ထားတဲ့ခါပဲဖြစ်အောင်တော့ကုသိုလ်တွေအချိန်ချင်းလုံးတယ်လို့တိုးလာမှာပဲတိုးပွားလာတယ်လို့ဆိုတယ်တေတံဒီဝါစတေတံတေသနာတက်ခခမိနောဆိုတဲ့အဲ့ဒီကုသိုလ်ကောင်းမှုလှုပ်ထားတဲ့ပုဂ္ဂိုလ်တွေဟာနတ်ပြည်ရောက်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်တက်ခဆိုတာတက်ခရဲ့အဓိပ္ပာယ်ကနတ်ပြည်လို့ပြန်လို့သူ့ရဲ့အဓိပ္ပာယ်ကဘာတော့သူ့အကောင်းနေနဲ့ကြီးပဲတွေ့တဲ့ဘဝမျိုးမျက်စိကမြင်ရတာလည်းအကောင်းနားကနားထောင်ရတာလည်းအကောင်းနှာခေါင်းကနမ်းရှုလို့ရတာလျှာကအရသာခံလို့ရတာခန္ဓာကိုယ်ကထိတွေ့ရတာစိတ်ကူးရတာအားလုံးကအကောင်းစိတ်ချမ်းသာစရာကြီးနဲ့တွေ့တဲ့ပုံကိုတက်ခလို့ခေါ်တာနော်ကောင်းတာတွေနဲ့ကြီးပဲတွေ့ရတဲ့အနေအထားမျိုးဒီကုသိုလ်ကောင်းမှုကပေးတာဖြစ်ပါတယ်ဒါကြောင့်သာဝရကုသိုလ်6မျိုးကြိုးစားအထောက်ခြင်းအပြင်မြတ်စွာဘုရားဟောတဲ့အတိုင်းကုသိုလ်တရားတွေနေ့စဉ်နဲ့အမျှတိုးတက်ပြီးနောက်ဆုံးဒါအ ਨੇ ဆုံးပြောတာနိဗ္ဗာန်ကိုယေရှုဥတည်ပြီးတော့လုပ်ရင်နိဗ္ဗာန်ထိအောင်အကျိုးပြုမှာပဲဖြစ်တယ်မဟုတ်ရင်ပုံမှန်အားဖြင့်တော့နတ်ပြည်ရောက်ကြောင်းကုသိုလ်ကောင်းမှုတစ်ခုဖြစ်တယ်လို့ဒီလိုမှတ်သားကြ
ကောင်းမှုတိုးပွားထာဝရကုသိုလ်များအကြောင်းမှတ်သားနိုင်ယူကြပြီးသည့်အားလျော်စွာသူတော်စင်ပြိဿအပေါင်းတို့ကုသိုလ်တရားဖြစ်ပွားအောင်တို့တွေကြိုးစားအားထုတ်ရမှာဖြစ်တယ်လို့တတိထားကကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း